အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Samsung ကနေပြီးတော့အသစ်ဝင်ရောက်လာတဲ့ Galaxy Tab A9 လေးကိုကျွန်တော် unboxing လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ် Galaxy Tab A9 မှာ RAM 464GB version ကို 9,300,000 ခွဲနဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဟုတ်ဘာတွေပါတော့ဆိုတော့ tablet ပါမယ်ပုံမှန်မြင်တွေ့နေကြပြကွက်တွေတိုင်းပဲခေါင်းတော့မပါဘူးဗျာနော်အာသွင်းခေါင်းတော့ပါလာခြင်းမရှိဘူးType C ကျိုးတော့ပါမယ်ပေါ့နော်အာသွင်းကောင်းတက်တက်ပြန်ဝယ်ရမယ်ကျွန်တော်တို့သုံးမယ်ဆိုရင်ဒီနေ့ရဲ့မင်းသားကြီးဖြစ်တဲ့ Tab A9 tablet လေးပါ size ကတော့ 8.7 inch ပဲရှိတယ်အလေးချိန်က 330g ပေါ့နော်ဒါပေမဲ့ဒီ size လေးကကျွန်တော် one hand ကောင်းကောင်းလူကြီးဆိုရင်ကင်လို့ရတဲ့အနေထားမှာတော့ရှိတယ်ဒါပေမဲ့ဒီကောင်ဘာလို့ကျွန်တော်ဒါ unboxing လုပ်ပြီးတော့ကျွန်တော်ဘာလို့မိတ်ဆက်ပေးတာအောင်ဆိုတော့ sync ထည့်လို့ရတယ်နောက်တစ်ခုကဂျားထဲမှာကျွန်တော်တို့ဝင်လာတဲ့ဒီ tablet တွေမှာအရင်Xiaomi မေးလိုက်ပေါ့ဗျာကုမ္ပဏီလုံးတွေမှာဆိုရင်ကဝယ်ရတာperformance အရင်အဆင်မပြေတာများတယ်ပေါ့နော် daily usage တွေဆိုဒီကောင်မှာဆိုရင်တော့ဒါG99 MediaTek Helio G99 ကိုတုံးထားတယ်ဒီကောင်ရဲ့ sync သုံးမယ်ဟဲ့ဆိုလဲဒါ sync tag ထည့်လို့ရမယ် memory card ထည့်လို့ရမယ် memory card က 1024GB ပေါ့နော် 1TB အထိထည့်သွင်းပြီးတော့အသုံးပြုနိုင်တယ်ဒါကတော့ Galaxy Tab A9 ရဲ့ design color အနေထားပုံမှန်မြင်တွေ့နေကြအတိုင်းပဲဘယ်လိုပဲပြောပြောเนาะကျွန်တော်ကမြန်မာငွေသေးနဲ့တွက်လို့9သိန်းကျော်လို့ဈေးကြီးရထင်တာတကယ်တော့ဒါ Samsung ရဲ့ budget series tablet လို့ပြောလို့ရတယ်ကင်မရာ 8 megapixel ကင်မရာပါမယ်ဒီ screen size က8.7 ဟိုမှာ TFT LCD ကိုတုံးထားတယ် resolution ကအကျန်းအဖြစ်ပြောရရင်တော့ HD resolution လောက်ပဲရှိတာကောင်းလာတာကတော့ဒီကောင်က dual speaker ပါမယ်ပေါ့နော်ဒီမဲ့အပေါ်ဘက်မှာ speaker တစ်လုံးပါမယ်ဒီဘက်ပြီးမှကျွန်တော် power button ပါမယ် volume up down ပါမယ် mic ပါမယ်ကျွန်တော်ဒီအောက်မှာ speaker တစ်လုံးပါမယ် mic ပါမယ်နောက် type C port ပါမယ်3.5mm audio jack ပါမယ်ဒီဘက်ကတော့ကျွန်တော် sense slot လေးအထူကကျွန်တော်ရှိမှပြောခဲ့သလိုသူက 8mm အထူပဲရှိတယ်ဒီအလေးချိန်နေနဲ့က 330g သူရဲ့ display က 8.7 inch ပေါ်မှာ800 by 1314 resolution ကမစိုးပါဘူးအရင်ကြီးကျွန်တော်တို့ကြည့်မကောင်းအောင်စုပ်ခွာနေတဲ့အနေအထားမှမရှိဘူးကြည့်ရတာအဆင်ပြေနေတဲ့အနေအထားတစ်ခုမှရှိတယ်ဒီ selfie camera ကတော့ 2 mega selfie ကင်မရာလေးပဲပါတယ်သဘောကျတဲ့အချက်ကကျွန်တော်တို့ဖုန်းလို့သုံးကျင်နေဆိုကျွန်တော်လူကြီးလက်နဲ့ရတော့ဗျာလက်ကြီးရဲ့လူဆိုရင်တော့ AC ပဲ one hand ကောင်းကောင်းကင်လို့ရတဲ့အနေအထားမှာရှိတယ်ဒါကတော့ကျွန်တော် Tab A9 လေးကို set up လုပ်ပြီးတော့မြင်တွေ့ရမယ့်အနေအထားလား tablet ကိုဖုန်းခေါ်ချင်တဲ့သူတွေအတွက်လည်း okay Samsung ဖြစ်တာနဲ့ညီကျွန်တော်တို့ကဒီဖုန်းခေါ်မယ်ဟေးဆိုရင်လည်း record လုပ်လို့ရဗျာ record လုပ်တဲ့အချိန်မှာအတန်ဖန်နေပါစီလို့လည်းမဟုတ်ဘူးအဲ့ဒါကတော့ဒါ Samsung သုံးတဲ့ user တိုင်းတည်ပြီးသားသဘောကျမယ့်အချက်နောက်ထပ်မိုက်တာကသူကကျွန်တော်တို့ Android version 13 One UI 5.1 ကိုတုံးထားတယ်လို့ဆိုထားတယ်သူရဲ့စွမ်းဆောင်ရည်ပိုင်းအတွက်က MTK G99 ကိုတုံးထားတာမိုက်တယ် One UI 5.1 တုံးရမယ် Android version 13နဲ့လာတယ်game ဆော့မယ်ဟိတ်ဆိုတဲ့သူတွေအတွက်လည်း screen ကြီးနဲ့ဆော့မယ်ဟိတ်ဆိုဒီ site ကအရင်ကြီးရဲ့အထင်မှာမပါဘူးဗျာဆော့မယ်ဟိတ်ဆိုရင်ဆော့ဖြစ်တယ်ဆိုတဲ့အနေအထားမှာတော့ရှိတယ်ဗျာဒါကျွန်တော်တို့ mobile ကြီးချက်ပဲဆော့ဆော့ batch ကြီးပဲဆော့ဆော့ပေါ့ဒါပေမဲ့ block graphic setting တွေရတော့ကျွန်တော်တို့အသေးသေးကြည့်မယ်ကင်မရာကိုတော့ကျွန်တော်တို့အများကြီးမမျှော်လင့်နဲ့သူက8 megapixel ကင်မရာပါမယ်နောက်ကဒီက2 megapixel selfie ကင်မရာပါမယ်ဒီကောင်းရဲ့ကင်မရာဘိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အများကြီးတော့ပြောစရာမရှိဘူးပုံမှန်ဘယ်လိုပဲပြောဒီဈေးဝန်းကျင်မှာရှိတဲ့ဖုန်းတွေလောက်တော့ကင်မရာကောင်းမှာမဟုတ်လို့ tablet ကြီးကင်ပြီးတော့လည်းအားလုံးကဒီဓာတ်ပုံတွေရိုက်မယ်လို့တော့မထင်ဘူးပေါ့အဓိကကပါတဲ့ကင်မရာတွေကကျွန်တော်တို့ဒီ zoom in ထိုင်တဲ့အနေအထားမျိုးနောက်ဒီကလေး Microsoft Teams တို့ဘာလို့တင်တဲ့အနေအထားတော့မှာသုံးမယ်ဟိဆိုတော့သုံးလို့အဆင်ပြေတဲ့အနေအထားမှာရှိတယ်ဒါပေမဲ့တစ်ချက်ကျွန်တော်တို့ကကြီးကြောင်များပြီးပြောစရာတကူရှိတာကဒီကောင်ရဲ့ကင်မရာကိုပေါ့နော်ဒီလိုကျွန်တော်တို့ portrait အနေထားဒီ vertical မှာထည့်မဲ့ထားဒီ landscape ဒီလိုနားမှာထည့်လိုက်ရင်တော့စတင်ပါတင်ဆိုရင်တော့ပို့ပြီးတော့အဆင်ပြေတယ် Tab A9 ကိုအသုံးပြုပြီးတော့ PUBG ဆော့မယ်ဟိဆိုရင်ရမယ့် graphic setting တွေကိုကျွန်တော်တစ်ချက်ပြပေးမှာဖြစ်ပါတယ် Ultra တော့ပွင့်မှာပါ G99 ဖြစ်တဲ့အတွက်ဒီမှာကျွန်တော်ကြည့်ပါHD high ပေါ့နော် balance ultra ရမယ် balance ultra ရမယ် smooth ultra ရမယ်ပေါ့အဲ့တော့ HD high balance ultra smooth ultra ဆိုတာကျွန်တော် G99 SoC ဒီမှာရနေကြ graphic setting တိုင်းရမယ်ဒါပေမဲ့ဒီကောင်ဒီ gyro မပါပါဘူး gyro မပါတဲ့အတွက် gyro round on လို့မရပါဘူးเนาะအဆင်ပြေတာကတော့ဗျာ tablet ကြီးကအရင်မကြည့်ဘူး 8.7 inch ဆိုတာကျွန်တော်တို့လက်ထဲမှာတကိုင်းသာ game ဆော့မဲ့ဟိဆိုရင်လည်းအရင်လေးလေးပြပြနေမရှိနေရတော့မိုက်တယ်3 finger တို့6 finger တို့ဆော့တဲ့သူအတွက်ဆိုရင်တော့ဒီလိုဆော့တတ်တဲ့လူဆိုရင်တော့ကြိုက်တယ်ပေါ့နော် gyro ကတော့လုံးဝမပါပါဘူးဟလား gyro လုံးဝမပါပါဘူးအဲ့ဒါသူ့မှာရမယ် graphic setting မှာပေါ့နော်ကျွန်တော် gyro မပါပါဘူး
နော်အဲ့တော့ smooth ultra balance ultra နဲ့ဆော့နိုင်တဲ့ဟိတ်ဆိုရင်တော့ okay ပါတယ် tab A9 မှာ mobile legend ကိုဆော့ရင်ရမယ် graphic setting မှာ mobile legend ကတော့graphic setting တွေတော်တော်များများပွင့်တယ်လို့ပြောလို့ရပါတယ်ကျွန်တော်တို့ဒီ frame rate မှာဆိုရင် super ထိရတယ်ဗျာ frame rate မှာ super graphic မှာဆိုရင်ဒါ ultra ထိထားပြီးဆော့လို့ရတယ်သူ recommend ပေးတာတော့ graphic ကို high ထားပြီးဆော့ရင်ဆော့ဆိုပြီး recommend ပေးထားတာတော့ရှိရပေါ့ဒါပေမဲ့ ultra super နဲ့ဆော့မယ်ဟိတ်ဆိုရင်ဆော့လို့ရတယ်အဲ့တော့ mobile legend ကတော့ကောင်းကောင်း handle လုပ်ပြီးတော့ဒါ G99 ကလည်းတော်တော်များများလက်ထဲမှာရှိတာ哦ပတ်စံ6သိန်း9သိန်း4-5သိန်းသုံးပြီးဟိတ်ဆိုရင်ကျွန်တော်တို့ဈေးကွက်ထဲမှာကတော့G99 နဲ့ဒါ mobile legend ဆော့တဲ့အတွေ့အကြုံကအားလုံးရပြီးသားနေလိမ့်မယ်ဆော့ချင်ရင်တော့ဒါ mobile legend ဆော့မယ်ဟိတ်ဆိုတော့ screen ကြီးနဲ့ဆော့မယ်အဆင်ပြေတယ်ဗျာအရင်လက်ထဲမှာလည်းတော့ကျွန်တော်တို့ဟိုလေးလေးကန်ရတဲ့ခံစားချက်မရှိဘူးတော်တော်မိုက်လိမ့်မယ်အဲ့တော့ display နဲ့အတန်ကိုကျွန်တော်တို့ဒါ video ဘာညာမကြည့်ခင်မှာသူရဲ့ brightness အကြောင်းပြောရရင်တော့ကျွန်တော်တို့ဒီလိုအခန်းထဲမှာအလင်းရောင်နေတဲ့အခန်းထဲမှာကြည့်တာတော့ဒီလိုမျိုး brightness ကိုဆွဲတင်လိုက်ရင်တော်တော်လင်းနေဆိုတဲ့အနေအထားမှာတော့ရှိရဲဒါပေမဲ့အနေရောင်ထဲမှာသုံးရင်တော့ကျွန်တော်တို့ထုံးစံတိုင်းမျက်လုံးကိုအားစိုက်ရတဲ့အနေအထားမှာရှိတယ်ပုံမှန်ကိုက resolution ကောင်းနေကြ display တွေကိုကြည့်နေကြသူဆိုရင်တော့ဒီကောင်ကိုကြည့်တဲ့အချိန်မှာဟိုရုပ်တရားဟိုဘယ်လိုပြောမလဲရုပ်တရားဆိုတာရုပ်ထွက်ကအဲ့လို pixel တွေကဖွက်တက်တယ်ဆိုတဲ့အနေအထားမှာရှိမှာပေါ့နော်ဘာလို့ဆိုတော့ဒီ 8.7 မှာပါတဲ့ဒီ resolution ကမြင်တာအောင်ပြောရရင် HD resolution လောက်ပဲကြည့်ရတာဖြစ်တဲ့အတွက်ပေါ့ဒါပေမဲ့ပုံမှန် end user ဟိုအခုမှ tablet စသုံးမဲ့သူအနေနဲ့ကတော့အဆင်ပြေကောင်းပြည်နိုင်တယ်အဲ့တော့ရမယ့်ရုပ်ထွက်နဲ့အတန်လေးကိုတော့နားထောင်ကြည့်ကောင်းတာကတော့တကယ်ကျွန်တော်တို့ဒီလို gain တွေပါတွေဆန်းဂျားထဲမှာဟို video မြတ်ခင်ကျွန်တော်ဆန်းလိုက်တဲ့အနေထားပါတဲ့ speaker ကတော့ရခင်ကျွန်တော်တို့ဒီ tab A series တွေထဲမှာတော့ဒီကောင်ကျူတဲ့ speaker လေးကတော်တော်အဆင်ပြေတယ်နောက် Dolby Atmos ကလည်းတစ်ခါတည်းပါတယ်ပေါ့ဗျာဒီမဲ့ကျွန်တော် Dolby Atmos เนาะဒီမဲ့ Dolby Atmos လေးပါတာဖြစ်တဲ့အတွက်ကတော့အဲ့ဒါတော့မိုက်တယ်ရဲတော့ကျွန်တော်တို့ဝင်ပြီးတော့စမ်းကြည့်အောင်ပါအတန်လေးနဲ့ရုပ်လေးကိုတစ်ခါတည်း Storms we chase are leading us and love is all we'll ever trust yeah no I don't want to waste what's left ဒါတော့ brightness အလေးဆုံးပေါ့နော်Green angle ရတာတော့ကျွန်တော်လဲပါမယ်။လုံးကြည့်ရင်เนาะ green angle လေးတော့လဲပါမယ်။ August speaker ဒီဘက်ညာဘက်က speaker 130ပေါ့နော် decibel 130ရတယ်အဲ့တော့ speaker နှလုံးလုံးကတော့အတန်ထွက်ကအတူတူနီးပါး balance ဖြစ်တယ်လို့ပြောလို့ရတယ်ပေါ့နော်130 131ဆိုတော့နှစ်ခုလုံးအတန်ကြီးထွက်တာတော့ကျွန်တော်တော့သဘောကျတယ်သဘောမကျတာအဲ့ resolution တွေကတော့တကယ်ကြည့်မဟိတ်တော့ဒါခွာတာဆိုတဲ့အနေထားမှာနေမာလိမ့်မယ်ဒီမှာလည်းနော်ကျွန်တော်တို့
ဒါကတော့ကျွန်တော်တက် A9 မှာရနိုင်တဲ့ရုပ်ထွက်အနေထားနဲ့အတန်ကိုဆန်းတဲ့နေရာမှာသူ့မှာပါဝင်တဲ့ speaker နှလုံးရဲ့အတန်ကတော့balance ဖြစ်တယ်ပေါ့နှစ်ခုလုံးဒီတချို့ကျတော့နှစ်ခုပါရင်ဘေးပင်ညာမှာအတန်မညီတာဖြစ်တယ်ဒီကောင်ကအတူတူလောက်ပဲအတန်ထွက်တယ်အတန်ထွက်တကယ်ကောင်းတယ်ကျွန်တော်က personal ရသဘောဒီ tablet မှာအားအနည်းဆုံးလို့ပြောရတာ display လို့တော့ပြောလို့ရတယ်ပေါ့နော်Samsung ကဘယ်လိုပဲ display ကောင်းနေပြီပေါ့resolution လေးဒီတက်ကောင်းတဲ့ display လေးပိုပါလာရင်တော့ပိုမိုက်တယ်ဒါပေမဲ့လည်း end user တွေအနေနဲ့တော့မြင်ချင်မှမြင်လိမ့်မယ်ကျွန်တော်အနေနဲ့ကတော့နည်းနည်းလေး saturation နဲ့ပြီး contrast နည်းတယ်လို့ခံစားရတယ်အဲ့တော့ display ဘိုင်းကိုတော့တိတ်ပြီးတော့သဘောမကျဘူး Tab A9 လေးကိုကျွန်တော် unboxing လုပ်ပြီးတော့အနှစ်ချုပ်အနေနဲ့ပြောပြရရင်တော့ big quality အသားနာအနေနဲ့ကတော့မြင်တွေ့ဘူးကြ Samsung tablet တွေရဲ့ big quality အသားနာကိုတိဆောက်ထားတယ်ဒါပေမဲ့ဒီကောင်ကထူးခြားသွားတာကတော့ကျွန်တော်ကြည့်လိုက်တယ်ဟေ့ဆိုရင်ဒါ4000ဆန်ဆန် flat cover flat frame design နဲ့လာတာမိုက်တယ်နောက်တစ်ခုသဘောကျစေတဲ့အချက်ကဒီလို one hand ကောင်းကောင်းလက်တစ်ဖက်ထဲနဲ့ကင်ပြီးသုံးလို့ရတယ် gain ဆော့မယ်ဟေ့ဆိုရင်လည်းသူ 8.7 inch check ကအရင်လေးတဲ့အနေထားမှာမရှိဘဲနဲ့ပတ်ကြီးကိုဒါ3 finger နဲ့ဆော့တာပဲဖြစ်ဖြစ် mobile legend ဆော့တာပဲဖြစ်ဖြစ်တော်တော်အဆင်ပြေတဲ့အနေထားမှာတော့ရှိတယ်ပေါ့နော်ဒါရဲ့ form factor design အနေထားပုံသဏ္ဍာန်ကိုပြောတာပါနောက်ကတော့ကျွန်တော်တို့လက်ရနည်းနည်းလေးတော့ထင်နိုင်တယ်သုံးထားတာကတော့ဒါ plastic fiber ပုံစံမျိုးလေးသုံးထားတယ် metal တော့မဟုတ်ဘူးပေါ့ပါတဲ့ကင်မရာတွေကတော့ tablet တွေရဲ့ထုံးစံတိုင်းအရင်ကောင်းနေတဲ့အထဲမှာမရှိဘူးရိုက်လို့ဖြစ်တယ်ဆိုတဲ့အနေထားမှာပဲရှိတယ်စမ်းဆောင်ရေးပိုင်းအတွက်ကတော့ပါတဲ့ G99 ကအဆင်ပြေတယ်ဆိုတာ daily usage ကျွန်တော်တို့ဒီ multimedia သုံးတာပဲဖြစ်ဖြစ်ကျောင်းသုံးရုံသုံးတာပဲဖြစ်ဖြစ်ဒီ mobile legend လောက်ဘာညာဆော့မှာကတော့ AC ကျွန်တော်တို့ဆော့လို့သုံးလို့ရတဲ့အနေထားတစ်ခုမှရှိတယ်တကယ်ပို့ပြီးတော့သဘောကျတာတော့ dual speaker ပေါ့နော်dual speaker ပါလာတာကျွန်တော်တို့ပုံမှန် Tab A series အနေနဲ့မှာဆိုရင် dual speaker မပါခဲ့တတ်ကြပြီ dual speaker နှစ်ခုလုံးဒီ balance ညီပြီးတော့ကောင်းကောင်းအတန်ရတယ် Dolby F mode လည်း support ပေးတာကိုတွေ့ရတယ်အញ្ញံဆုံးအပိုင်းကတော့ display ပိုင်း display ကတော့ရုပ်ထွက်ဖွာတာပေါ့နော်ဒါပေမဲ့လည်းပြောတာပါကျွန်တော်တို့ဒါ Tab A7 ဘာညာသုံးခဲ့တဲ့ဟေးဆိုရင်အဲ့ရုပ်ထွက်နေထားလောက်ပဲရှိတာဆိုးဝါးကြီးအရင်ကြီးမဖြစ်အောင်တော့မစုံဘူးဒါပေမဲ့အကုန်လုံးခြုံကြည့်ရမယ်ဟေးဆိုရင်တော့ display ကတော့နည်းနည်းလေးဒီတက်ပိုကောင်းရင်တော့ပိုကောင်းတယ်ပေါ့နော် display ပိုင်းအနေနဲ့နောက် battery က9100 mAh ပဲပါတယ်အဲ့ဒါကတော့ bro တို့သဘောကျချင်မှကြားနိုင်မယ်ဒါဖုန်းတစ်လုံးလောက်ပဲရှိတာပေါ့နော်9100 mAh ဆိုတော့နည်းတယ်လို့တော့ပြောလို့ရတယ် quick charging ကတော့ဒါ15 watt ပဲ support ပေးတယ် charging ကတော့တက်ပြန်ဝဲပဲအနေထားပဲရှိတယ်ဒါပေမဲ့ဘယ်လိုပဲပြောပေါ့နော်ကျွန်တော်ကဒီကောင်လေးကိုတကယ်unboxing လုပ်ပြီးတော့မိတ်ဆက်ပြီးဖြစ်တာဘာလို့လဲဟေ့ဆိုရင်လောဆယ်က single ထည့်ပြီးသုံးလို့ရတာ G99 ဆိုတဲ့ SoC နဲ့ပါတဲ့ tablet ဆိုတာတော့ဈေးကွက်ထဲမှာခက်ရှားဖြစ်နေတဲ့အချိန်မှာဒီကောင် G99 နဲ့လည်းဝင်လာတယ်ပေါ့နော် G99 ပါလာတာဒါဘယ်လိုပဲပြော webcam လောက်ရမယ်ကျွန်တော်တို့ G99 သုံးထားတဲ့ဝယ်လို့ရတဲ့ဟာဒီ Redmi Pad SE ဘာညာကဒီ Wi-Fi နဲ့ပဲသုံးလို့ရပါတော့ single ထည့်လို့မရဘူးဈေးကတော့ဗျာဒေါ်လာဈေးကြောင်ပဲပြောမှာ9,300ခွဲဆိုတော့ Samsung ရဲ့ budget tablet လို့ပြောပေမဲ့ဈေးကတော့ဗမာပြည်ဈေးအနေနဲ့တော့တော်တော်ပြင်းနေဆိုတဲ့အနေထားမှာတော့ရှိပါတယ်ဘယ်လိုပဲ performance ကောင်းပြီးဈေးသက်သာတယ်ပဲပြောပေါ့နော် single ထည့်လို့မရတာသဘောမကျတဲ့သူတွေအတွက် performance လည်းမစိုးဘူး single လည်းထည့်လို့ရတဲ့ Galaxy Tab A9 လေးကလည်းကျွန်တော်ဈေးကွက်ထဲမှာရောက်နေပြီဝယ်လို့ရနေပါပြီလို့ပြောရင်လည်းကျွန်တော်ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်းပါခင်ဗျာ